အားလုံးမင်္ဂလာပါ Moderator Kingdom ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တို့ဘာလို့မှလဲဆိုတော့ mod fan ပေါ့နော် EHB fan ဆောက် EHB fan ဆိုတာကတော့ဘယ်လိုရမလဲနော် mod တွေပေါ့နော် zombie တွေပါတယ်ရှားဖို့တို့ level အများကြီးရမယ်ဗျာဟဲ့ကြာဟုတ်ပြီတော့ဒီမှာတိုးရလေအများကြီးဖြစ်တယ်တိုးရအများကြီးအဲ့တော့တော့ mod fan ကိုဘယ်မှာဆောက်မှာလဲဆိုပြရမယ်ကျွန်တော်တို့ EHB fan တော့ဒီနားမှာဆောက်မှာပါခင်ဗျာအဲ့ခုတပင်းမြင်နေရတဲ့အတိုင်းပဲအဲ့နားမှာဆောက်ရပေါ့နော်ဘာလို့ရေနဲ့လေဟိုကဖြစ်မှလीအိုရှန်နဲ့မှာဆောက်တော့နည်းနည်းပို့အလုံးဖြစ်တယ်ဗျအဲ့တော့အဲ့နားမှာဆောက်ဝင်တယ်ဒါပေမဲ့ကျွန်တော်စီမှာ material တွေကတခုမှမရှိဘူးအဲ့တော့အဲ့ဒါကြီးအရင်ပြင်ဆင်ရမယ်အလုံးမဲ့ဒီမှာကျွန်တော်လူရဲပစ္စည်းရဟုတ်ပြင်ဆင်ပြီးတော့ရောမဟုတ်မဟုတ်သေးဘူးပေါ့နော်တကယ်အဓိကလိုတာ copper stone ဗျ copper stone ကဘယ်လောက်လိုလဲဆိုတော့ကျွန်တော်လည်းအဲမှာတူရယ်စကြည့်တော့ပါဘောနော်ဘလောက်မမို့တော့ပါဘူးဆိုပြီးလဲပြီးတော့25 stack တော့ဟို64ခုဒီလိုမျိုးဟာလေဒီလိုမျိုးဟာကို25ခုတော့မှာ64ခုအပြည့်လေအဲ့ဒါ25ခုတော့အဲ့ဒါကိုကျွန်တော်တို့ဘလို့သွားမိုင်းရမလဲဒါမှလည်းမတက်နိုင်ဘူးကျွန်တော်စောက်ချင်တာကိုကျွန်တော်တို့မိုင်းရမှာပဲဗျာနော်ကပ်ပစ်စုံကအများကြီးလိုတာလေအဲ့တော့ကျွန်တော်မိုင်းလာအောင်ပဲဥပမာကျွန်ဒါကတော့ဘာမှမကိုတခြားပစ္စည်းကဒါကတော့ကိစ္စမျိုးကျွန်တော်ဒီမှာစုဘူးကရှိရလေတစ်ပင်နေနောက်မှာအများကြီးရှိရလေခုချလို့ရတယ်ပြီးတော့ဒီနေရာလေးရှင်းရအောင်ပါကတောင်းပိုင်းလိုက်ရခုအများကြီးလိုပဲ25 step တော့ကျွန်တော်ဟာခိုးသွားပြီ။ကဲ။ဟုတ်ကဲ့ပါ။အာပြီးသွားပါပြီခင်ဗျာ။ပွဲပြီးသွားပါပြီခင်ဗျာ။ကျွန်တော်ရဲ့ဟာခိုးဝပွဲပြီးသွားပါပြီခင်ဗျာ။အိုအို။အာလို့လို့ကြမလို့။ပြီးသွားပြီဗျာ။ဟာမတက်နိုင်ဘူးလေဟာကိုပဲဟုတ်တယ်မလားနောက်ထပ် CV တက်လာမှာပေါ့မတက်နိုင်ဘူးလေ creeper ဗျ creeper innovation နေနေဗျာကြည့်အောင်အော်ဘယ်လိုလုံးမတော့လို့တော့ပြန်လဲရှင်လို့မရဘူးဗျာတိလားဝေးဝေးဒါကျွန်တော် wall လေးပေါ့နော်ဒါ creative မဟုတ်ဘူးနော်ကျွန်တော်ဆော့လို့မရတော့ဘူးနော်ကျွန်တော်ဆော့လို့မရတော့ဘူးဒါတေဝါကြီးဗျာသေးသွားပြီသေးသွားပြီဟုတ်ပြီဒါပါကြီးတော့ဩကြည့်ရအောင်ဗျာပြီးသွားပြီဗျာအကုန်လုံးပြီးသွားခဲ့ပြီကျွန်တော်မထင်တော့ဘူးဗျာဒီမှာဆိုတော့ချန့်နေမလုပ်သေးဘူးတွေ့လားဩအဲ့ခရီးပါဗျာခရီးပါရဲ့ဟာခိုးမှာဆိုရင်အရန်ရန်ဒမ်းမေပြင်းတာအဲ့တော့ကျွန်တော်နှုတ်ဆက်စရာရှိရနှုတ်ဆက်လိုက်ရအောင်ဒီမှာနင်တို့အရင်တော့မနှုတ်ဆက်ခင်ရင်ပတ်ကြည့်မယ်ဗျာ။အိုးနရံနေပါဖောက်ဝင်လို့ရဒီကရ။အိုးပြီပါကွာ။ကြည့်အောင်ဗျာ။တော့ထင်းတော့ထင်းတယ်။ထင်းတော့ထင်းတယ်ထင်းတော့ထင်းတယ်။တော့တကားရည်လည်းဖွင့်လို့မရဘူးဘာမှလုပ်လို့မရဘူးဗျာနော်။ပြီးသွားပြီပြီးသွားပြီ။အော်ငါစီစဉ်နားတာအရာအားလုံးပြတ်သွားခဲ့ပြီကွယ်။ဟာဘယ်တော့မှတော့မရသေးဘူး။ဟိုကျုံဒီဘက်မှာဆိုရင်လည်းတွေ့လားကျုံမလုံနိုင်တော့ဘူးတွေ့လား။ချန်ကလေ။အေးဘယ်ဝါလဲ။အော်
ဒီဘက်ထိမပါတော့ဘူးလား wait what ငါ့လေလေးရောအော်ငါ့လေလေးတော့မနှုတ်ဆက်လိုက်ရတော့ကွာမင်းတို့ကချန်တော့ကောင်းကောင်းမလုပ်ဘူးဒီမှာကျွန်တော်တို့ရဲ့ site ခင်းပေါ်တော့ဒါကတော့ episode လောက်ထဲရတယ်အမလီ data data ရဲမှာ data right တော့ငါရရကျွန်တော်ဒီလိုမှန်းဒီ diamond ဟိုဝင်လာတာကျန်တဲ့အတန်းတည်ရဗျာပြီးွားရတာကျွန်တော်ရပထမဆုံးဟာကိုတည်ရင်ပေါ့နော်ဟိုဖီလီဂျာတွေဖီလီဂျာတွေအာယုံကိုလိုက်မြေနော့ဆက်ခဲ့ပါနော်ဘိုင်ဘိုင်ပဒါအဒီမဆော့လို့မရတော့ဘူးကအေးဗီလီဂျာเอ้ยเลดมายเลดมายง่ามาเมยตั๋วเน่หนอมาเมยตั๋วเน่หนอจ้าล่ะจ้าล่ะโหยโอ้ดูมาจนไม้น่ะเปียจิงอะอมยายเว้ยฮะเปียเย็นน่ะพวกกาวน่ะไอ้เหี้ยดูมาดีมาเอ้ยวิลเลจเจอร์สเลดมายอูเล่ง่ามาเมยวาเน่หนอจนง่ามาเมยอูกว่าติล่ะนอกป้ายนอกป้ายนี่มาง่าดีแท้อมยายเลิกออกมาจ้าล่ะโอเคเออတော့ဒီဘောဒေါင်းလုဒ်နိုင်ချပြီးတော့ပြန်ဆော့ရင်ရရင်ရမှာပြီ။တို့ဆိုရင်ပြန်လုပ်မှာ။အိုးဟယ်လို Library ဦးလေးစောက်ရောင်းတဲ့ဦးလေးမမေးနဲ့နော်။မင်းတို့လာနှုတ်ဆက်တာနော်။သွားငါဒီမှာဘယ်တော့မှပြန်လာလို့မရတော့ဘူးကွာ။လူတွေရှိသေးလား။ဟယ်လိုဒီထဲမှာရှိအောင်မတင်နဲ့။အေးအသားပုံရောင်းတဲ့ကောင်အသားပုံဝယ်တဲ့ကောင်မမေးဝါနဲ့နော်။မေးဝါနဲ့တော့ငါ့ကိုကြားလားငါသွားပြီအရဆိုမင်းတို့နှုတ်ဆက်ခဲ့ပြီအယုံကိုလည်းငါမရှိရဲ့ချင်းမင်းတေချာဆောင်းရှောင်းတော့ဒီဘောကိုကြားလားကြားလားဟုတ်ပြီအဲ့တော့ဟုတ်ပြီကျွန်တော်တို့တိုးလေးနှုတ်ဆက်လိုက်အောင်ကိုလုံးလိုက်လိုက်လိုက်ဆက်တိုးလေးငါတို့သွားပြီနော်ဘိုင်ဘိုင်အေးငါတွေငါတို့သွားပြီဘိုင်ဘိုင်တို့နှုတ်ဆက်ခဲ့ရနော်ဒီတော့မဆိုင်ချင်းเย่ดิมานาซงเจนน่ะรอฮอลลี่บาฮอลลี่งั้นก็ไม่มีเนี่ยเนาะงั้นก็เลยไม่มีเนี่ยแม้ตะตะลงไม่มีอยู่กว่าหอบพี่ล่ะดีฮาโคซีรีส์อ่ะปี้ตัวอีกคู่ปี้ตัวอยู่ว่ะบ่มาไม่ลุกไล่อ่ะปี้วาบีจ้าล่ะตีมาเว้ยนี่ยกออกมาดาคว้ยกว่าจริงยกบีตะตางั้นต้องจี้อ๋องกว่างั้นจี้บ่อ๋องกว่างั้นก็ไม่เห็นอ่ะอูตูจนก็ไม่เห็นอ่ะเว้ยตะล่ะจนวุ่นหญิงผิดตัวอีกดิวอมาကျောင်းလေးလေးရောမလုံးနိုင်ဘူးဗျာကြည့်ပါဦးဟာဒီမှာဒါကျွန်တော်ဘာမှစီစဉ်မယ်စီစဉ်ရတယ်ဘာမှမလုပ်ရတယ်ဗျာနှမျိုးစရာရယ်နော်တိတ်အများကြီးမရှိသေးလို့ပဲနောက်ပိုင်းနေသိရင်ကြဘယ်လိုလုပ်မလဲရှင်းနာဖို့ကောင်းပါနော်အဲ့လိုကြီးရတော့လေဇွန်ဘီတွေကြိုက်ကုန်ပြီဗျာကျွန်တော်ဗီဒီယိုတွေကိုဘာလို့ရှာရှိနေလဲဘောရကျွန်တော်ဗီဒီယိုတွေကျွန်တော်ကယ်လို့မရတော့နော်ဝကြည့်လိုက်အောင်ပါဆိုဘာရှိသေးလဲneta ponero oi neta ponero ကျွန်တော်ဝင်လို့ရတယ်ဘယ် neta လဲကျွန်တော်ဝင်လို့မရတော့ကျွန်တော်ကလူကြီးကြီးရမတီးအောင်ထားကျွန်တော်တီးပါရဝင့်ညင်ခေါင်းတေးသေးလေးပဲပေါ်တော့တယ် why bro ဟုတ်ဒီမှာ command press a key to select a command what bro ဘာမှလည်းလုံးလို့မရတော့ပြီးပြီဗျကုန်ပြီးသွားပြီ။မနေ့ကနောက်ဆုံးကျွန်တော်တည်ခဲ့တဲ့နေရာတော့ကြည့်ရအောင်။တည်ခဲ့နေရာ။ဒီအောက်မှာပဲကျွန်တော်တည်ခဲ့။ Let's go ။ဟိုမှာကျွန်တော်တည်ခဲ့နေရာတွေ့ပြီ။အမဒီမှာပေါ့နော်။ DOD မိုင်းဝါပဲ။ဒီမှာဘယ်မှာတည်ရလဲဆိုတော့ဒီမှာတွေ့လား။ creeper လောက်သွားတာဒီမှာကျွန်တော်ပစ္စည်းရပြာကြည့်အောင်။ဒီမှာကျွန်တော်ပစ္စည်းနှမျိုးစရာကြီးလို့။ဩတော်တော့ဟွာဖြစ်တယ်နှမျိုးတွေပေါ့နော်ပထမဆုံးတည်တာဆိုတော့လေဒါမဲ့လည်းဘယ်တက်နိုင်မလို့ဟုတ်တယ်မလားဟာခိုးဆိုတာမတည်ရင်လည်းဒီစီးရီးကပြီးမှာမဟုတ်ဘူးလေကျွန်တော်ထင်တော့ထင်တယ်တည်မယ်ဆိုတာကတော့ဘယ်တက်နိုင်မလို့အော်တတနော်ပြောခဲ့ရခြင်းအတွက်လည်းကျေးဇူးတင်ပါတယ်နော်မင်းတို့ဒီဝေါ်လေးကိုကျေးဇူးတင်ပါတယ်နောက်ဆုံး screen shot လေးရိုက်ပါလိုက်အောင်ကျွန်တော်ဝေါ်ဟုတ်ဆက်တော့အကုန်တော့မပါတော့ဘူးတွေ့လားနော်တက်တာနော်ဒီဘောလေးကငါမမေ့ဘူးနော်ဒီဘောလေးကြောင့်ငါ subscriber ရခဲ့တယ်နော်
မင်းကမမေ့ပါဘူးငါဘလောက်ပဲငါဖြစ်ဖြစ်โอเคအဲ့တော့ကျွန်တော်တို့ကကျွန်တော်ဝင်းညင်ဖြစ်တယ်တွက်လားတွက်လားဒါ FF ကပြောင်းလာပြီဒါဒါကျွန်တော်ကိုကျွန်တော်ကြည့်ရမယ်တွက်လားကျွန်တော်ခေါင်းပဲတိတိလေးပဲဝင်းညင်ခေါင်းပဲမြင်ရတော့တယ်ကျုပ်ကိုခန္ဓာလည်းမရှိတော့ဘူးအာပြီးသွားပြီပြီးသွားပြီအကုန်လုံးပြီးသွားပြီโอเคนะวินัยมั้ยบามาตะแกสไบเวอร์โหลแล้วครีเอทีฟโหลแล้วไม่เข้าตัวมีจี้เลยผ่องวินด้วยอ่ะครับจี้ป่าวเออเราတို့နှုတ်ဆက်လိုက်อ่ะဟောမမတို့လို့မရတော့ဘူးလေဟုတ်တယ်မှာအဲ့နှုတ်ဆက်ဖို့ပဲကြာအဲ့တော့ဒီမှာကျွန်တော်လူလည်းမမြင်ရတော့ဘူးအဲ့တော့ holy နဲ့တူနှုတ်ဆက်လိုက်อ่ะအဲ့တော့โอเค holy နော် holy ကိုကျွန်တော်နောက်ဆုံးနေ့ကြီးရင်သေးရဲ့ကောင်းတော်တော်အမတည့်ရဲ့နာမည်တော့မပေါ်တော့ဘူးလို့လို့ပါဦးလို့ပါဦးอ่าฮูลีอ่ะเฮ้ยเจ้าบาผิดว่ะละถูกป่ะโอ้ลูกเจ้าบาผิดว่ะเจ้าคุยผิดว่ะล่ะถูกป่ะอูบาผิดตัวละเฮ้ยเจ้าหลุดลงไม่ได้หูเออถูกป่ะพี่ด่าอ่ะด่าบาผิดเนาะฮาโกซีรีอ่ะเจ้าเป็ดตัวบาพี่ครีเปอร์คุณน่ะมีในไทม์หมดเนาะครีเปอร์ป่าวเองเนี่ยตีว่ะเปียเออโอเควนละวนได้บาเลยကြည့်ရှုပြရတဲ့ကျေးဇူးတင်ပါရခင်ဗျာနောက်ပိုင်းမှာကျွန်တော်နောက်ပိုင်း SB ဆုပ်အစ်စ်တွေရောလာမယ်ဟာခိုးတော့ဖြစ်ပြီဖြစ်ရင်လည်းဖြစ်နိုင်တယ်ဒါပေမဲ့ဒီတရားလာဖို့ကများဒီတရားကျွန်တော်တိုက်ပြီးအက်တစ်မလုပ်တတ်သေးလို့အဲ့တော့စင်ပြေရဲ့စီးပြီးပါဟိုအောက်မှာပြောထားတယ် Maze Runner ဆော့ရောကျွန်တော်လည်း Maze Runner ဆော့ရင်ဆော့မယ်ပေါ့နော်ရရင်ပေါ့ဆော့လို့ရခဲ့ရင်ပေါ့ဆော့မယ်ပေါ့နော် Maze Runner မှာတခြားမတ်တွေလည်းဆော့ရင်ဆော့မယ်ဗျာဘာကြောင့်ဒီမှာဘာမှလှုပ်လို့မရတော့ဘူးတွေ့လားလှုပ်တယ်ဘယ်ဘာမှနှိပ်လို့မရတော့ဘူးကျွန်တော်တွေ့လားစာပဲရိုက်လို့ရတယ်တော့โอเค bye bye ပါကျေးဇူးပဲအတွက်ကျေးဇူးတင်ပါတယ်အာဒီနေ့ကဘန်ဒီကြီးလက်ကွာတော်ပြီ